စစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင်ကသူတို့ထုတ်ထားတဲ့အီလက်ထရောနစ်မဲပေးဆက်ကိုစမ်းသပ်နေပြီးနိုင်ငံရေးပါတီတွေကိုလည်းမိတ်ဆက်ပေးခဲ့ပါတယ်ဒီမဲပေးဆက်တွေဟာနိုင်ငံရေးအရာဝါဒဖြန့်ယုံသက်သက်ပဲလို့လေးလာသူတွေကသုံးသပ်ပါတယ်ဒီသတင်းကိုစိုးသူအောင်ကပေးပို့ထားပါတယ်ရှင် စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်UEC ကသူတို့ထုတ်လုပ်ထားတဲ့အီလက်ထရောနစ်မဲပေးဆက်တွေကိုစမ်းသပ်နေပြီးဝန်ကြီးဌာနတွေနဲ့နိုင်ငံရေးပါတီတွေကိုလည်းလိုက်လံမိတ်ဆက်နေပါတယ်စက်တင်ဘာ9ရက်နေ့ကမီဒီယာတွေနဲ့စစ်ကောင်စီထံမှတ်ပုံတင်ခွင့်ရပြီးသားနိုင်ငံရေးပါတီ 36 ခုကတာဝန်ရှိသူတွေကိုဖိတ်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးဝန်းထဲမှာစမ်းသပ်မဲပေးတရုပ်ပြတာတွေကိုလုပ်ခဲ့ပါတယ်စစ်ကောင်စီလက်အောက်ခံ UEC ကတော့မြန်မာအီလက်ထရောနစ်ဗိုတင်မက်ရှင် MEVM လို့သူတို့နာမည်ပေးထားတဲ့အဲ့ဒီစက်တီဟာအင်တာနက်ဝိုင်ယားလက်စနစ်တွေနဲ့မဟုတ်လို့လုံခြုံကြောင်းနဲ့စိတ်ချရကြောင်းကိုပြောဆိုခဲ့ပါတယ်အဲ့ဒီမဲပေးဆက်မိတ်ဆက်ပွဲကိုတက်ရောက်ခဲ့တဲ့ပုဂ္ဂိုလ်အမျိုးသားအဖွဲ့ချုပ်ပါတီ PNU ကဦးစောခွန်ကျော်ဝင်းကတော့မဲယုံမှုတွေအပေါ်မှာပဲမူတည်လိမ့်မယ်လို့ပြောပါတယ် ဟုတ်တယ်မဲပြီးတဲ့ဆက်ရွက်လက်ထပ်လာတယ်เนาะအဲ့ဒီသူ့ရဲ့ပေါင်းထားတဲ့ဘယ်လိုမဲပြီးလဲပါလာတော့အဲ့ဒီတိုင်းဒါမဲယုံမှုတွေကဒီဟိုမမှန်ကန်လုပ်နေတော့ဒီမဲမှာတမှာမှုတော့မရှိတော့ဘူးတော့ဒါပေမဲ့မဲယုံမှုအထပ်လာတဲ့ဖာကိုဈေးကိုကနောက်ထပ်တစ်ခုလည်းအသာပေါ်မှာအဲ့ဒါကိုဟိုတော့လုံးလို့ရတယ်နားမလည်လို့နားမလည်တဲ့လူတွေကြားမှာတော့ဒါတော့လုံးနိုင်တာလုံးလို့ပဲဆိ
ရွေးကောက်ပွဲကျင်းပမယ်လို့စစ်ကောင်းဆောင်ကပြောလိုက်ပြီးတဲ့နောက်အခုလိုမဲပေးဆက်ကိုမိတ်ဆက်လာတာပါ။စစ်ကောင်းစီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကတော့မဲပေးဆက်တွေကိုတချို့နေရာတွေမှာပဲအစားထိုးအသုံးပြုသွားမှာဖြစ်ပြီးအရင်အတိုင်းစာရွက်နဲ့မဲပေးရတာမျိုးလည်းဖြစ်နိုင်တယ်လို့ဆိုပါတယ်။ပုံမှန်စာရွက်နဲ့မဲပေးတဲ့စနစ်ကိုအသုံးပြုချိန်ကတော့မှအခက်အခဲတွေကြုံတွေ့ခဲ့တာကြောင့်မဲပေးဆက်အစားထိုးအသုံးပြုဖို့ဆိုတာမလွယ်ကူဘူးလို့ generation wave အဖွဲ့ကကိုမိုးသွေးကသုံးသပ်ပါတယ်။ယူရီနဲ့ပေါ့နော်။ချိန်ပြီးတော့မှမဲပေးတယ်။ယူရီနဲ့ပြောင်းမှမဲပေးကြတယ်၊မဲရီကြတယ်၊ဒီမချီနေမှာတော့မှအဲတန်ရှင်ထွေးတဲ့ကျွန်တော်တို့တိုင်းပြည်မှာဒီစက်ကျင်စီပေါ့ဗျာ။အဲ့ဒါကြီးကိုပေးလိုက်ပြီးစက်ကျင်စီကြီးကတော့အားရစားပြီးဒီလိုမျိုးမကြည့်ကြတော့ပို့ပြီးတော့မှဟိုကတ်ခဲလိမ့်မယ်လို့ထင်ပါတယ်။2020ရွေးကောက်ပွဲမှာ NLD ပါတီမဲအပြတ်အသတ်နဲ့အနိုင်ရပြီးမှမဲစရင်မှားယွင်းတာတွေတွေ့ရှိတယ်လို့ဆွဆွဲပြီးအာဏာသိမ်းလိုက်တဲ့စစ်တပ်က electronic စနစ်မဲပေးဆက်ကိုချပြလာတာဖြစ်ပါတယ်။စစ်ကောင်စီကအခုလိုမျိုးတွေပြုလုပ်လာတာဟာရွေးကောက်ပွဲအကြောင်းပြပြီးနိုင်ငံရေးအရာထွက်ပေါက်ရှာတာဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ကဦးထွန်းကြည်ကသုံးသပ်ပါတယ်။ဒီစက်တီတကယ်တကယ်ကြတော့နော်အလုပ်လည်းဖြစ်မှာလည်းမဟုတ်ဘူးအခုချက်ချင်းလည်းဆောင်ရွက်မှာမဟုတ်ဘူးရေကောက်ပွဲနဲ့ပတ်သက်တဲ့တိတိကျကျပေါ့နော်သတင်းထောက်ပြနာတာလည်းမရှိဘူးဘယ်နေ့ကျင်းပမှာလဲနော်ဒီရေကောက်ပွဲဆိုချက်ချင်းနဲ့ငယ်လုံးလို့မရဘူးလေရေကောက်ပွဲမတိုင်ခင်မှာမဲဆွယ်စည်းဝေးတွေရှိတယ်လေဒီဟာအဲ့ဒီတွေလည်းအချိန်ပြေးပြရမှာစစ်ကောင်စီကမဲစင်းအကြောင်းပြအာဏာသိမ်းခဲ့တာဖြစ်တာကြောင့်သူတို့စိတ်ကြရွေးထားတဲ့ကော်မရှင်ကနေတစင်သူတို့လုံးစရာရှိတာကိုအသိလုံးပြနေတဲ့ပုံစံမျိုးသာဖြစ်တယ်လို့ CRPH Comedy ဝင်ကိုစီသူမောင်ကလည်းပြောပါရယ်စစ်ကောင်စီဘက်ကရွေးကောက်ပွဲကျင်းပမယ့်ရက်ကိုအတိမပြုတ်နိုင်သေးပေမဲ့သကောင်စင်းကောက်အပြီး2025ခုနှစ်မှာပြုလုပ်နိုင်ပွဲရှိတယ်လို့ကျန်းခိုင်ပါတီတာဝန်ရှိသူတယောက်က AFP သတင်းဌာနကိုဖြေဆိုထားပါရယ်စစ်ကောင်စီကျင်းပဖို့ပြင်ဆင်နေတဲ့ရွေးကောက်ပွဲဟာတရားမျှတမှုရှိမှာမဟုတ်တယ်လို့အတုအယောင်ရွေးကောက်ပွဲသာဖြစ်တယ်လို့အမေရိကန်အပါဝင်နိုင်ငံတကာကသတ်မှတ်ထားသလိုတော်လိုင်းအင်အားစုတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ UNG တို့ကလည်းစစ်ကောင်စီရဲ့ရွေးကောက်ပွဲကိုစန့်ကျင်ကန့်ကွက်ထားကြပါတယ်ခင်ဗျာကျွန်တော်အဆိုးသူအောင်ပါ